ဒံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိသရဏဂမနံပရိပုဏ္ဏံပါဏာတိပါတာဝေရမဏိသေခဗရံသမာဓိယာမိအဒိနာဒါနာဝေရမဏိသေခဗရံသမာဓိယာမိကာမိတုမိစ္ဆာစာရာဝေရမဏိသေခဗရံသမာဓိယာမိမုဒ္ဒဝါဒဝေရမဏိသေခဗရံသမာဓိယာမိသုရာမိရယပိသပမတ္တဌာနာဝေရမဏိသေခဗရံသမာဓိယာမိလောဇောများစွာသတ္တဝါသတ္တကုစေသတ္တကုစေမြဲကြပါစေမြဲကြပါစေဥပ္ပယံပိဥပ္ပယံပိသေစဝေသေစဝေမြဲဤကြပါစေမြဲဤကြပါစေမြင်အမမြင်အာမြင်အမမြင်အာမြရများစွာမြရများစွာသတ္တဝါသတ္တဝါသတ္တကုစေသတ္တကုစေမြဲကြပါစေဥပ္ပယံပိဥပ္ပယံပိသေစဝေသေစဝေငြိမ့်ဤကြပါစေငြိမ့်ဤကြပါစေဝိနေနိနိဝိနေနိနိတထွေများစွာတထွေများစွာသတ္တဝါသတ္တဝါချမ်းသာကိုယ်စေချမ်းသာကိုယ်စေငြိမ့်ကြပါစေငြိမ့်ကြပါစေဥပ္ပယံပိဥပ္ပယံပိသေစဝေငြိမ့်ဤကြပါစေငြိမ့်ဤကြပါစေဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တသစ္စယောသစ္စယောဟောတုဟောတုတိတရဏိနတ္တဟပစ္စင်္ဂသီလံသာဓုကံကတ္တဝါဓမ္မံအပ္ပမတေနသမ္ပါဒိဋ္ဌာသာသနာတော်နှစ်2563ခုနှစ်မြန်မာတက္ကရာ1381ခုနှစ်သတင်းကြော့လာပြီကြောင့်3ရက်နေ့ခရစ်နှစ်2019ခုနှစ်အောက်တိုဘာလ16ရက်နေ့ပုရဟိတနေ့မှာရာဂုဏဒေတာကြီးမြာကုံမြို့နယ်သဘုဒ္ဓရိပ္ပမန္တော်ကြီးမှကျင်းပပြုလုပ်အပ်တဲ့မိငင်းအတိတ်ထတရားစခန်းပွဲမှာယနေ့တနေ့တာမတလူရှင်ဖြစ်တဲ့တရားလူဘောပြလူကြသောအလူရှင်ပုဂ္ဂိုလ်များမှာကိုယ်တိုင်လည်းတရားနာကြတရားတွေအထောက်ပြီးတော့ဓမ္မမိတ်ဆွေပေါင်းတို့ကလည်းပဲမိမိတို့နဲ့ထပ်တူထပ်မြတ်တရားအသိရပါစေရန်အာသီလပဋ္ဌာနာပြုပြီးတော့လူတန်းကြသောအလူရှင်ပုဂ္ဂိုလ်များမှာဟောဆိုဝဲတော်တော်နဲ့ဆင်းသာမောင်ငင်းချမ်းကိုသံတေအောင်ဆောက်လို့ရကောင်းမနေမိသားစုတို့ကနေပြီးတော့ယနေ့တရားလူကိုပြေလူကြတာဖြစ်ပါတယ်
ယခုလိုတရားလူကိုပဲလူကြတော့ဓမ္မဒါနကုသိုလ်ရှင်များတရားကိုပူဇော်ကြတော့ဓမ္မပူဇာကုသိုလ်ရှင်များတရားပွဲကြီးမှာသာသင်္ကန်းကြောင့်စီပစ္စည်းလေးပါပါဝင်လူတိုင်းကြတဲ့ကုသိုလ်ရှင်စေရနာရှင် เจ้าตายกาดายิกามาเมียกุรันเตยนาจาเตยาโลอาทุจาပြီးတော့နေပါအကြောင်းခြင်းကောင်းခြင်းမြတ်တွေခြင်းခြင်းဘုရားထုတ်နေကြတဲ့ယောဂီတို့သည်ပုဂ္ဂိုလ်ပေါင်းများအားနေလည်းပဲပရမအခြေဝိပဿနာအလုပ်ပေးတရားများဟောကြားပြီးမယ်နာဂတရားနဲ့ညာကခန္ဓာစိုက်ပြီးတော့တရားတော်ကိုလေးကလူပြုတ်ပြီးတော့ โยติสานาอุจจาโพภญีโตไตตวะปาเรโยคีปันตระกองโตวิปัตตนาเตยาโสราติสสาอนิเนเปียวโต เมกะทิสสาဆိုလိုပါတယ်เมกะทิสสาဆိုတာနိဗ္ဗာန်ကာမိနိပฏิပဒနိဗ္ဗာန်ရောက်ကြောင်းအကျင့်လို့ဆိုလိုပါတယ်တစ်ဖက်ကလည်းပဲဒုက္ခနိရောဓကာမိနိပฏิပဒဒုက္ခချုပ်ခြင်းတို့ရောက်အောင်ပြုလုပ်ပေးတတ်တဲ့ အကျင့်လို့ဒီလိုလဲဆိုလိုပါတယ်ဒုက္ခချုပ်ခြင်းသိပလျင်နိဗ္ဗာန်လို့ဒီလိုလဲမှတ်ရပါပေါ့အဲ့ဒါကြောင့်မလို့ဒုက္ခချုပ်တာရဲ့နိဗ္ဗာန်ရဲ့ဒီနေ့ခုကအဓိပ္ပာယ်ချင်းအတူတူပါပဲဒုက္ခချုပ်မှနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ကိုမြင်တယ်ပေါ့အခုအဆင့်ကတော့နိဗ္ဗာန်ကိုမြင်အောင်ကြည့်တဲ့အဆင့်ပေါ့ ရဟန္တာဖြစ်ပြီးတော့ပရိနိဗ္ဗာန်စံပြီးသွားတဲ့နောက်ပိုင်းကြမှာစံပြီးသွားတဲ့အချိန်ကြမှာနိဗ္ဗာန်ရောက်တယ်လို့ဒါတင်စားပြောလိုက်တာပေါ့လေနိဗ္ဗာန်ဆိုတာမြူကြီးပြာကြီးတကုမဟုတ်တဲ့အတွက်ရောက်တယ်ဆိုတဲ့စကားလုံးနဲ့တော့တတ်ရတော့ပြောလို့မရဘူးဒါပေမဲ့လည်းတင်စားပြီးတော့နိဗ္ဗာန်ရောက်တယ်နိဗ္ဗာန်ရောက်တယ်နိဗ္ဗာန်ရောက်တယ်ဒီလိုပြောတာ အခုဘုရားရှင်ကရောမြတ်ကြီးနေတဲ့ကွာယန္တာပရိမြတ်ကြီးများပရိနိဗ္ဗာန်စံသွားကြတာဘယ်ရောက်သွားကြသလဲလို့မေးရင်နိဗ္ဗာန်ရောက်သွားကြတာဒီလိုပြောရတာပေါ့နော်ဒါပြန်ဘုန်းကြီးတို့ပရိသတ်တွေကြတော့ယဟန္တာမှာဖြစ်သေးတဲ့အခါကြတော့နိဗ္ဗာန်ကိုမြင်တယ်ဘုရုဇင်းဘုရားမှာနိဗ္ဗာန်ကို ญาณုံးပြတက်ရက်တော့မမြင်သေးဘူးတဲ့ဘယ်ကြမှာနိဗ္ဗာန်ကိုတက်ရက်မြင်နိုင်တယ်လို့မေးရင်သောတာပန်ဖြစ်ပါမြင်တာတဂရကဖြစ်ရင်မြင်တယ်အနာကဖြစ်ရင်မြင်တယ်ယန္တာဖြစ်ရင်လည်းပရိနိဗ္ဗာန်မဆန်သေးတဲ့မြတ်ကလပ်ပတ်လုံးနိဗ္ဗာန်ကိုမြင်တယ်ဘုရုသင်ကြတော့နိဗ္ဗာန်မြင်တယ်ဆိုတာသူကြတော့မြင်တော့မြင်တယ်ဒါပေမဲ့ ญาณုံးပြမမြင်ဘူးအဲ့ဒီလိုလေးကွာခြားတာပေါ့လေအဲ့တော့ဘုန်းကြီးတို့ပရိသတ်တွေကယနေ့သောတာပန်ပုဂ္ဂိုလ်တွေလည်းပါကောင်းပါမယ်တဂရကံပုဂ္ဂိုလ်တွေလည်းပါကောင်းပါမှာပေါ့လေအဲသောတာပန်တဂရကံများဆိုရင်တော့ဒါနိဗ္ဗာန်ကိုမြင်ပြီ ဘုရားရှင်ပုဂ္ဂိုလ်များဆိုခဲ့ရင်တော့နိဗ္ဗာန်ကိုမှန်းဆမြင်တဲ့အတိတ်ပဲလောက်ပဲရှိပါသေးတယ်တတ်ရိုက်တော့မမြင်နိုင်သေးပါဘူးအဲ့ဒါနိဗ္ဗာန်ကိုဘယ်လိုနဲ့မြင်တော့ဉာဏ်နဲ့မြင်တာဘယ်ဉာဏ်နဲ့မြင်တော့မဉာဏ်ဆိုတဲ့လောကုတ္တရဉာဏ်နဲ့မှမြင်တာ ဖုန်ညာလို့ခေါ်တဲ့လောကုတ္တရဉာဏ်နဲ့မှမြင်တာလောကုတ္တရဉာဏ်ဆိုတာကလောကဥတ္တရ
အမြာပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာရှိတဲ့ဉာဏ်ထက်သာလွန်တဲ့ဉာဏ်ဆရာတော်ရင်ကတော့ဘုရုဇေပုဂ္ဂိုလ်တို့ရဲ့ဉာဏ်ထက်သာလွန်တဲ့ဉာဏ်ဆရာဘုရုဇေပုဂ္ဂိုလ်တွေတရားကအများစုပေါ်လေအများစုရဲ့တဏ္ဍာမှာဖြစ်နေဖြစ်ရရှိတဲ့ဉာဏ်တွေလည်းရှိပါလားဒါပေမဲ့အဲ့ဒီဉာဏ်တွေကတော့လောကီလို့ဒီလိုခေါ်တယ်လောက လောကရမှာဖြစ်တဲ့ဉာဏ်ပေါ့တရဘန္တကနာကယန္တာတို့ရဲ့တဏ္ဍာမှာဖြစ်တဲ့ဉာဏ်ကြတာလောကုတ္တရဉာဏ်လို့ခေါ်လောကထက်သာလွန်တဲ့ဉာဏ်လောကကပုဂ္ဂိုလ်ရင်းနေကြအမြင်ထက်သာလွန်တဲ့အမြင်လောကရမှာရှိနေတဲ့ပုဂ္ဂိုလ်ရှိတဲ့ဉာဏ်ထက်သာလွန်တဲ့ဉာဏ်ဉာဏ်ရင်းမတူတယ်လို့အမြင်ချင်းလည်းမတူ ဒါကလောကုတ္တရဉာဏ်လို့ခေါ်တယ်လောကုတ္တရဉာဏ်ပဲအချိန်ကြာမှရမှာလေသောတာပန်ဖြစ်မှာအနည်းဆုံးသောတာပန်ဖြစ်မှာရမှာသောတာပန်ရမှာတဂရကရမှာနာကရမှာယဟန္တာရမှာပုရုဇေမရတာအဲ့ဒါပုရုဇေကတော့လောကီဉာဏ်ပဲရမှာဝိပဿနာဉာဏ်ဆိုတာလောကီဉာဏ်ထဲမှာပါတယ် အခုဝိပဿနာပရိသတ်တွေဝိပဿနာရှုနေတယ်အဲဒီဝိပဿနာရှုတော့ဝိပဿနာသရကဉာဏ်ကိုပြောတာဉာဏ်ဉာဏ်ကင်းအောင်လုပ်တာအဲဒီဉာဏ်ကလောကီဉာဏ်လောကီဉာဏ်ဖြစ်တဲ့အတွက်ဝိပဿနာဉာဏ်နဲ့နိဗ္ဗာန်ကိုတိုက်ရိုက်မမြင်နိုင်ဘူးဒါပေမဲ့မှန်းဆပြီးတော့မြင်နိုင်ပါတယ်အတိတ်ကြကြီး မမြင်နိုင်ဘူးမှန်းဆမြင်နိုင်တယ်မှန်းဆမြင်နေသလားလည်းပဲဉာဏ်ရင်းတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတော့အတိတ်ကြနိဗ္ဗာန်လို့သူတို့မြင်နေတာပါပဲသဘောပေါက်နေတာပါပဲလောကုတ္တရဉာဏ်လို့သာမခေါ်နိုင်သေးပေမဲ့သူတို့ရဲ့သဘောပေါက်ချက်ဉာဏ်ရင်းနေတဲ့ယောဂီများရဲ့တဏ္ဍာမှာဆိုရင်နိဗ္ဗာန်ကိုတိုက်ရိုက်မြင်သလောက်နီးနီးသူတို့သဘောပေါက်နေပါပြီ ကောင်းပြီဒါဖြင့်နိဗ္ဗာန်ကိုဉာဏ်နဲ့မြင်တယ်ဘယ်ဉာဏ်နဲ့မြင်လဲလောကုတ္တရဉာဏ်နဲ့မြင်တယ်ဝိပဿနာဉာဏ်နဲ့မမြင်ဘူးဒါကြောင့်ဝိပဿနာဉာဏ်ကလောကီဉာဏ်မဉာဏ်ဘုညာကလောကုတ္တရဉာဏ်လောကုတ္တရဉာဏ်နဲ့မှနိဗ္ဗာန်ကိုမြင်တယ်လောကီဉာဏ်နဲ့မမြင်ဘူးဒါဖြင့်လောကီဉာဏ်ကဘာတွေကိုကြည့်နေတော့ဘာတွေကိုမြင်နေတော့မြင်ပေါ်မြင်နေမတူဘူးပေါ့နော် လောကုတ္တရဉာဏ်ကဥပမာဆိုကြပါစို့လောကုတ္တရဉာဏ်ကညာဘက်ကိုကြည့်တယ်ဆိုရင်လောကီဉာဏ်ကဘယ်ဘက်ကိုကြည့်တယ်ဒီလိုကွာဘယ်ညာဆက်ကျင်ဘက်အဲ့ဒီလိုကွာလောကုတ္တရဉာဏ်ကညာဘက်ကိုကြည့်ညာဘက်ကိုမြင်တယ်ဆိုရင်လောကီဉာဏ်ကဘယ်ဘက်ကိုမြင်တယ်သဘောမျိုးပေါ့နော်ဒါဥပမာလေးပေးထားလိုက်တာပေါ့အဲ့ဒီတော့ ဒီနေရာမှာညာတို့ဘယ်တို့ဆိုတာဘာကိုတင်စားပြီးတော့ပြောတာလဲလို့ဆိုတော့လောကုတ္တရဉာဏ်ကနိဗ္ဗာန်နိဗ္ဗာန်သည်ညာဘက်မှာရှိတယ်ဆိုကြပါစို့ဝိပဿနာဉာဏ်ကဘာကိုကြည့်ဟောဒီမိမိတို့တဏ္ဍာမှာရှိတဲ့ယုံနာခန္ဓာကိုကြည့်တာသူကဘယ်ဘက်မှာရှိတယ်ဆိုကြပါစို့နော် အဲ့ဒီတော့ဝိပဿနာဉာဏ်ကဘယ်ဘက်မှာရှိတဲ့ယုံနာခန္ဓာကိုကြည့်တယ်လောကုတ္တရဉာဏ်ကမညာပညာကညာဘက်မှာရှိတဲ့နိဗ္ဗာန်ကိုကြည့်တယ်မတူဘူးဘယ်ညာကွယ်အမြင်ချင်းမတူဘူးလောကီဉာဏ်ကယုံနာခန္ဓာကိုကြည့်တယ်လောကုတ္တရဉာဏ်ကယုံနာခန္ဓာမရှိတဲ့ နိဗ္ဗာန်ကိုကြည့်တယ်အမြင်ချင်းမတူဘူးအဲ့ဒါကြောင့်မလို့လောကီဉာဏ်ဖြစ်တဲ့ဝိပဿနာဉာဏ်နဲ့နိဗ္ဗာန်ကိုမမြင်နိုင်သေးပါဘူးလို့ခုနကစကားကိုအခြေခံခဲ့တယ်အဲ့ဒီတော့နိဗ္ဗာန်ကိုမမြင်နိုင်သေးပေမဲ့လည်းနိဗ္ဗာန်ကိုမြင်ဖို့အတွက်ဆိုရင်အဲ့ဒီလောကီဉာဏ်ကိုပဲဘုန်းကြီးတို့ပရိသတ်တွေက
အခြေခံရမှာပဲလောကီညာကိုအခြေခံမှလောကုတ္တညာရမယ်ဝိပဿနာညာကိုအခြေခံမှမဉ္ဇဉ်ဖွဉ္ဉ်ရမယ်အဲ့ဒါကြောင့်မို့လို့နိဗ္ဗာန်ကိုကြည့်ဖို့အတွက်နိဗ္ဗာန်ကိုမြင်ဖို့အတွက်အခုအခြေခံအဖြစ်ယုံနာခန္ဓာကိုကြည့်နေရတယ်လို့အဲ့ဒီလိုနားလည်ထားလိုက်ပါအခုကြည့်နေတာကနိဗ္ဗာန်မဟုတ်ဘူးအခုကြည့်နေတာကယုံနာခန္ဓာယုံနာခန္ဓာနဲ့နိဗ္ဗာန်နဲ့တခြားစီပဲယုံနာခန္ဓာကလက်ဝဲပဲဆိုရင်နိဗ္ဗာန်ကလက်ရပဲမှာတခြားစီပဲယုံနာခန္ဓာကဖြစ်ပြက်သဘောရှိတယ်နိဗ္ဗာန်ကဖြစ်ပြက်သဘောမရှိယုံနာခန္ဓာကအကြောင်းကြောင့်ဖြစ်တဲ့တရားနိဗ္ဗာန်ကဘယ်အကြောင်းကြောင့်မှဖြစ်တာမဟုတ်ဘူးအဲ့ဒီလိုပွန်ချချက်ရှိတယ်အဲ့ဒီလိုပါချာချာရှိတဲ့အတွက်ယုံနာခန္ဓာနဲ့နိဗ္ဗာန်သည်ဘလုံးနည်းနဲ့မှမတူနိုင်ဘူးသိကြစေနင်းနီးကက်ကက်ရောရောနှောနှောတောင်မှမဟုတ်ဘူးဆန့်ကျင်တယ်ယုံနာခန္ဓာကသီးသန့်တခြားနိဗ္ဗာန်ကသီးသန့်တခြားအဲတခြားသာပြောတာနိဗ္ဗာန်ရကျင်တဲ့ပုဂ္ဂိုလ်သည်ယုံနာခန္ဓာရဲ့သဘာဝကိုမြင်အောင်ကြည့်နိုင်မှနိဗ္ဗာန်ကိုရတာဒီနေ့အပြင်ယုံနာခန္ဓာကိုကြည့်ပြီးတော့မှနိဗ္ဗာန်ကိုမြင်နိုင်တာဟောဒီလိုဆိုတော့အဆန်းဖြစ်နေတာပေါ့နော်ယုံနာခန္ဓာကိုကြည့်ပြီးတော့မှနိဗ္ဗာန်ကိုကြည့်တယ်ဆိုတော့ယုံနာခန္ဓာနဲ့နိဗ္ဗာန်ကလည်းနင်းနီးဆက်ဆက်တူသလားမေးရင်နင်းနီးဆက်ဆက်မတူဘူးဆက်ကျင်ပဲတခြားစီအဖြူနဲ့အမဲပဲအဲ့ဒီတော့ဖြူနေမဲ့ဖြစ်ရတာလည်းဘာဖြစ်လို့နိဗ္ဗာန်ကိုမြင်ဖို့အတွက်ယုံနာခန္ဓာကိုအရင်ကြည့်ပြရတယ်လေနိဗ္ဗာန်မြင်ဖို့အတွက်သူတို့ကအခြေခံဘာကြောင့်ဖြစ်ရတာလဲစဉ်းစားကြည့်ရပါဦးအဲ့ဒါကိုဘုန်းကြီးပြောပြပါမယ်ယုံနာခန္ဓာကဆိုကြပါစို့အမဲဆိုပါတော့နော်အမဲနိဗ္ဗာန်ကအဖြူဆိုပါတော့နော်အဲ့တော့ယုံနာခန္ဓာဆိုတဲ့အရာကိုကြည့်တဲ့ပုဂ္ဂိုလ်ကကြည့်ပုံကြည့်နေလို့တယ်ဘယ်လိုလို့တယ်လို့ဆိုတဲ့အခါကျတော့အကောင်းမြင်အနေနဲ့ကြည့်တာကတစ်မျိုးအပြစ်ကိုမြင်ပြီးတော့ကြည့်တာကတစ်မျိုးဒီလိုနှစ်မျိုးရှိတယ်ခန္ဓာအမဲဆိုကြပါစို့ယုံနာခန္ဓာကအမဲဆိုကြပါစို့အဲ့ဒီအမဲကိုကြည့်တဲ့နေရာမှာအပြစ်ကိုရှာပြီးတော့ကြည့်တာကတစ်မျိုးအပြစ်မမြင်ဘဲနဲ့အကောင်းဘက်ကကြည့်နေတာကတစ်မျိုးကြည့်ပုံချင်းနည်းနှစ်မျိုးရှိယုံနာခန္ဓာကိုကြည့်တဲ့နေရာမှာအပြစ်ကိုရှာပြီးတော့လေးဘက်လေးတဲ့ဘက်ကလဲကြည့်ဒီဘက်ကလဲကြည့်ဘာပြစ်တွေရှိတော့ဘာပြစ်တွေရှိတော့ဘာပြစ်တွေရှိတော့အဲ့ဒီပြစ်တွေကိုတည်တည်ချာချာလိုက်ကြည့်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 အဲ့ဒီလိုလိုက်ကြည့်တော့ပြည်ကလေးတွေတွေ့ပြီအပြည်ကလေးတွေတွေ့တဲ့အခါကျတော့ဘာဖြစ်တော့ယုံနာခန္ဓာဆိုတဲ့ခုနပြောတဲ့အမဲပေါ့နော်ဥပမာတင်တာကအမဲသတ်မှတ်တာအဲ့ဒီယုံနာခန္ဓာဆိုတဲ့အရာရဲ့အပြစ်ကိုလေးဘက်လေးတန်းကမြင်လာပြီဆိုတဲ့အခါကျတော့ဒီယုံနာခန္ဓာအပေါ်မှာအာယုံမကြဘူးအပြစ်မြင်နေတာကိုပဲအာယုံကြအာယုံမကြဘူးအာယုံမကြရုံနဲ့တော့မကဘူးယုံနာခန္ဓာနဲ့အတူတူနေရတာကိုပဲငြင်းငွေ့လာကိုယ်တဏ္ဍာမှာယုံနာခန္ဓာရှိနေတာကိုပဲမကြိုက်နိုင်ဘူးဖြစ်ဒီလိုကိုအဲ့ဒီလိုမကြိုက်နိုင်တဲ့အခါကျတော့ဘာဖြစ်တော့ယုံနာခန္ဓာဆိုတဲ့ခန္ဓာအမဲရောင်ကိုပြောင်းကဲအောင်ကွာအောင်လို့ရှောင်ကျင်တဲ့စိတ်တွေပေါ်လာတယ်အမဲကိုရှောင်ပြီးတော့ပြန်သွားမှလဲဘာကိုကြည့်မှာတော့သူရဲ့ဆက်ကျင်ဘက်ကဖြူဆိုတော့အမဲပေါ်မှာငြင်းခွေးတဲ့အတွက်အဖြူကိုပြောင်းပြီးတော့ကြည့်ကျင်တဲ့စိတ်တွေပေါ်လာတယ်တနည်းအားဖြင့်အမှောင်ကိုရှောင်ပြီးတော့အလင်းကိုပြောင်းပြီးတော့ကြည့်ကျင်တဲ့စိတ်တွေပေါ်လာတယ်။မ
ဘာဖြစ်လို့တော့ယုံနာခန္ဓာရဲ့အပြစ်ကိုသူမြင်တော့တာကိုအဲ့ဒီတော့ယုံနာခန္ဓာကိုမြင်ပြီးတော့ကြည့်ပြီးတော့နိဗ္ဗာန်ကိုရောက်တိုင်းနေဆိုတာဟာအဲ့ဒီယုံနာခန္ဓာကိုအပြစ်အနေနဲ့ကြည့်နိုင်မှာဒီဘုဂကနိဗ္ဗာန်ရောက်တာယုံနာခန္ဓာကိုအပြစ်အနေနဲ့ကြည့်နိုင်မှာ နိဗ္ဗာန်ရောက်တာနိဗ္ဗာန်ကိုပြောင်းပြီးတော့မြင်တယ်ယောနာခန္ဓာကိုအပြစ်အနေနဲ့မမြင်ဘဲနဲ့မကြည့်ဘဲနဲ့အကောင်းမကဘဲကြည့်နေမယ်ဆိုရင်ဒီယောနာခန္ဓာနဲ့နေရတာပျော်မွေ့သဘောတည်းကြသူ့ကိုတွေ့တာတဲ့စိတ်တွေဖြစ်မြတ်နိုးတဲ့စိတ်တွေဖြစ်မလွတ်ချင်တဲ့စိတ်တွေဖြစ်မခွာချင်တဲ့စိတ်တွေဖြစ် အဲ့ဒီလိုမလွတ်ချင်မခွာချင်ဘူးဆိုရင်ဒီယုံနာခန္ဓာစီမှာပဲတဝဲလဲလဲနဲ့ဖြစ်နေဦးမှာပဲဟုတ်ပဲနိဗ္ဗာန်ကဘုရားမှာမြင်မှာမဟုတ်ဘူးအဲ့ဒါကြောင့်နိဗ္ဗာန်မြင်လို့တဲ့ပုဂ္ဂိုလ်ဟာယုံနာခန္ဓာရဲ့အဖြစ်တွေကိုမြင်အောင်ကြည့်ပေးရတယ်ယုံနာခန္ဓာကအမဲဆိုရင် နိဗ္ဗာန်ကအလင်းပေါ့နော်နိဗ္ဗာန်ကအလင်းယုံနာခန္ဓာကအဆိုးဆိုရင်နိဗ္ဗာန်ကအကောင်းပေါ့ဒီလိုနှစ်ခုဟာဖြောင်းဖြောင်းဆက်ကျင်နေတာအဲ့ဒီတော့အလင်းဖြစ်တဲ့နိဗ္ဗာန်ဘက်ကိုကသွားကျင်တဲ့အခါကျတော့နိဗ္ဗာန်ကိုကြည့်ကျင်တဲ့အခါကျတော့မြင်ကျင်တဲ့အခါကျတော့ဘာလို့ရတယ်လဲအမောင်ဖြစ်တဲ့ယုံနာခန္ဓာရဲ့အပြစ်ကိုမြင်အောင်ကြည့်ပေးရတာပေါ့ အဲ့ဒီလိုမြောင်ကြည့်ပဲနဲ့အဲ့ဒီယုံနာခန္ဓာပုံမှာပဲအကောင်းဘက်ကပဲမြင်နေမယ်ဆိုရင်ယုံနာခန္ဓာကစွန့်ကျင်တဲ့စိတ်မပေါ်တော့တွေ့တာတဲ့စိတ်ဉာဏ်နိုးတဲ့စိတ်သူနဲ့နေရာတာနှိမ့်တဲ့စိတ်တာယာတဲ့စိတ်ဒါတွေပဲရှိနေပါအဲ့ဒါဆိုရင်နိဗ္ဗာန်ဘက်ကဘယ်လိုမှဥမတည်တယ်လဲလဝဲလံပေါ့နော် ယောနာခန္ဓာကလဝဲလံဆိုကြပါစို့နိဗ္ဗာန်ကဆိုကြပါစို့လက်ရလံလဝဲလံနဲ့မှာပျော်မွေ့နေတဲ့ပုဂ္ဂိုလ်ကဘယ်လိုနည်းနဲ့မှလက်ရလံဘက်ကိုသွားဖို့စိတ်ထဲမှာဖြစ်မှာလက်ရလံဘက်ကိုသွားဖို့အတွက်ကလဝဲလံရဲ့အပြစ်ကိုမြင်အောင်ကြည့်မှာစိတ်ကုန်မှာလက်ရလံဘက်ကိုသွားမှာ လဝလမကိုစေမကုန်သေးတယ်မြတ်ကလပ်ပါလို့ဒီပုဂ္ဂိုလ်ဘရမလက်ရလာကိုမရောက်ဘူးအမှောင်နှစ်ချိုက်နေတယ်မြတ်ကလပ်ပါလို့ဘရမအလင်းဘက်ကိုသွားဖို့စေမကုန်ဘူးအဲ့ဒီလိုပဲယုံနာခန္ဓာရဲ့အပြစ်တွေမမြင်ဘဲနဲ့ယုံနာခန္ဓာပေါ်မှာပဲအချက်ဝင်နေတယ်မြတ်ကလပ်ပါလို့ဘရမနိဗ္ဗာန်ကိုမမြင်နိုင်ဘူး အဲ့ဒါကြောင့်ဘာလို့ပြရလဲနိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်နိဗ္ဗာန်မြင်ခြင်းတဲ့ပုဂ္ဂိုလ်ကယုံနာခန္ဓာရဲ့အပြစ်ကိုပဲတစိမ့်စိတ်ထိုင်ပြီးတော့ကြည့်ပြရတယ်။ဒိဗ္ဗေလေးတယ်ဘယ်လိုဖြစ်တယ်ရှိတယ်လဲ။ဒါတွေပဲတစိမ့်စိတ်ထိုင်ကြည့်တယ်။တစိမ့်စိတ်ထိုင်ကြည့်နေသလားအရင်တော့ငါမြင်ခဲ့ဘူးသလားအရင်တော့ငါတော့မမြင်ခဲ့ဘူးပါဘူး။ယုံနာခန္ဓာနဲ
ကိုယ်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 
Sari birire palu dani bajaya palu i. Naukara subyata. Dhabi belu lebe. Yauna kanaya piti mami dhira bhagwa. Dhiba bhagwa. Dhegeku ayumcha dhiva. Dhege tuaji nesegu dhege mabodhiva. Dhiba gomini nesegu dhege mabodhiva. Pabila roduga maunema. Jinnanira, oh. Among the Jinnanira, Lena Dava Seko Moku
ကျောင်းနာခန္ဓာနဲ့ပျော်မွေ့နေတဲ့ပုဂ္ဂိုလ်ကဘယ်တော့မှနိဗ္ဗာန်မရောက်နိုင်ဘူး။နိဗ္ဗာန်ရောက်ဖို့ကိုအစီအစဉ်မရှိဘူး။အခုဘုန်းကြီးတို့ပရိသတ်တွေကနိဗ္ဗာန်လိုချင်တယ်။နိဗ္ဗာန်ကိုမြင်နေတယ်။အဲဒီလိုနိဗ္ဗာန်မြင်နေတဲ့အခါဘာလို့နေရတော့လဝဲလမ်းဖြစ်တဲ့အမှောင်တနည်းကျောင်းနာခန္ဓာရဲ့အပြစ်ကိုထိုင်ကြည့်ရတယ်။ဘာဖြစ်လို့အပြစ်ကိုထိုင်ကြည့်နေရ
ဒီကိုကိုမမြင်နေဘူးမမြင်တဲ့အတွက်ဒီယုံနာခန္ဓာနဲ့နေရတာကိုပဲစေတမနှစ်ချက်မှုတွေဖြစ်ဆွာလမှုတွေဖြစ်တာယာမှုတွေဖြစ်နော်အဲ့ဒါတော့ဒါယာမှုတွေဖြစ်တဲ့အတွက်နိဗ္ဗာန်ကိုဘယ်လိုမှမရောက်နိုင်ဘူးမမြင်နိုင်ဘူးအဲ့ဒါကြောင့်ဘာလို့ပြရလဲယုံနာခန္ဓာရဲ့ပြည့်တွေကိုမြင်အောင်ထိုင်ကြည့်ကြရတယ် အဲ့ဒီလိုယုံနာခန္ဓာရဲ့ပြည့်ကိုမြင်အောင်ထိုင်ကြည့်တဲ့အလုပ်ကိုဝိပဿနာလို့တို့ခေါ်တာအဲ့ဒါကြောင့်မလို့ဝိပဿနာနဲ့ကြည့်ရင်ယုံနာခန္ဓာရဲ့ပြည့်ကိုပဲမြင်မယ်နိဗ္ဗာန်ကိုတော့မြင်မှာမဟုတ်ဘူးဝိပဿနာဉာဏ်နဲ့ကြည့်ရင်ယုံနာခန္ဓာကိုပဲမြင်မယ်နိဗ္ဗာန်ကိုမြင်မှာမဟုတ်ဘူးဒါပေမဲ့ဝိပဿနာဉာဏ်နဲ့ယုံနာခန္ဓာရဲ့သဘာဝတွေကိုကြည့်ပါများလာရင် ယုံနာခန္ဓာရဲ့အဖြစ်တွေကိုမြင်လာတယ်သဘောပေါက်လာတယ်အဲ့ဒီလိုသဘောပေါက်လာရင်အလိုလိုစိတ်ကုန်လာတယ်အလိုလိုယုံနာခန္ဓာကိုစွန့်ညင်တဲ့စိတ်တွေပေါ်လာတယ်စွန့်ညင်တဲ့စိတ်ထွက်ပြေးညင်တဲ့စိတ်လွတ်မြောက်နေတဲ့စိတ်ရှောင်သွားညင်တဲ့စိတ်တွေပေါ်လာတယ်အဲ့ဒီလိုပေါ်လာတော့မှဘာဖြစ်လဲယုံနာခန္ဓာကိုအလိုယုံ နိဗ္ဗာန်ဘက်ကိုပြေးတယ်နိဗ္ဗာန်ဘက်ကိုပြေးတဲ့တော့မှာနိဗ္ဗာန်ကိုမြင်သွားတာအဲ့ဒါလေညာအဲ့ဒီညာကိုတော့လောကုတ္တရာညာလို့ခေါ်တယ်လောကဒကလေးထွက်ပြီးတော့လောကရဲ့ဟိုဘက်နိဗ္ဗာန်ဘက်ကိုပြောင်းသွားတယ်မြင်သွားတယ်ညာကိုလောကုတ္တရာညာလို့ဒီလိုခေါ်တယ်အဲ့ဒီတော့လောကုတ္တရာညာရဖို့အတွက်နိဗ္ဗာန်မြင်တဲ့ညာရဖို့အတွက်ဘာလို့ပြရတယ်လဲ ဒီဘက်ကလဝဲလမ်းဖြစ်တဲ့ယုံနာခန္ဓာရဲ့ပြည့်တွေကိုမြင်အောင်ထိုင်ကြည့်ပြရတယ်။ယုံနာခန္ဓာရဲ့ပြည့်တွေမြင်အောင်ကြည့်တာကဝိပဿနာဉာဏ်နိဗ္ဗာန်ကိုပြောင်းမြင်လိုက်တာကမဉ္ဇဉ်။မဉ္ဇဉ်ဖြစ်ဖို့ဝိပဿနာဉာဏ်နဲ့အခြေခံ။ဝိပဿနာဉာဏ်နဲ့နဲ့လေးဖြစ်နိဗ္ဗာန်လိုချင်တဲ့စိတ်နဲ့နဲ့ပဲဖြစ်။ဝိပဿနာဉာဏ်များများဖြစ်နိဗ္ဗာန်လိုချင်တဲ့စိတ
Nibbana Bhagwa Piyewa Nami. Nibbana Bhagwa Piyao Miro. Jila Jaya. Araja. Painumrita Rikakane. Palauniya Dale. Chijinaka Naipa. Minyanaka Naipa. Chiniyaraka Yoga. Chito Phyane Na. Oh. No? Taleko Pao Chiva. Pao Sinava. Minyanaka Naipa. Yaujinaka Naipa. တကယ်ထိုင်ကြည့်နေရတာကပုဂ္ဂိုလ်ယုံနာခန္ဓာတကယ်ထိုင်ကြည့်နေရတာကယုံနာခန္ဓာကိုယ်သွားကျင်တာကနေပါဆန့်ကျင်မဖြစ်ဘူးကိစ္စမရှိဘူးဆန့်ကျင်မဖြစ်ကမ္မတာဖြစ်ရောဒီနန်းစိန်အတိုင်းပဲလောက်ရတာဆိုတော့ဒီယုံနာခန္ဓာကိုပဲထိုင်ကြည့်ဖို့ပဲလိုပါတယ်ယုံနာခန္ဓာရဲ့အပြစ်တွေကိုမြင်အောင်ကြည့်တဲ့အလုံးမှတပါတခြားအလုံး မရှိဘူးအရာကြောင့်လာခဏပြည့်ကိုမြင်အောင်ထိုင်ကြည့်တဲ့အလုပ်ကိုဝိပဿနာဉာဏ်လို့ဒီလိုခေါ်တယ်နော်ကောင်းပြီဒါပြည့်ခုနကကပြန်ဆက်မယ်ယောနာခဏကြည့်တဲ့အခါမှာနှစ်မျိုးရှိတယ်ပေါ့တစ်မျိုးကအကောင်းဘက်ကကြည့်တာတစ်မျိုးကအပြည့်ကိုမြင်အောင်ကြည့်တာနှစ်မျိုးဒါကတော့ပြောခဲ့တယ်အကောင်းဘက်ကကြည့်တဲ့သလားတဏှာနဲ့ကြည့်တာအပြည့်ကိုမြင်အောင်ကြည့်တဲ့သလားကဉာဏ်နဲ့ကြည့်တာ အကောင်းမကကြည်တာကတဏှာနဲ့ကြည်တာအပြစ်ကိုကြည်တာကဉာဏ်နဲ့ကြည်အဲ့ဒါဒီအချိန်မှာဉာဏ်နဲ့ကြည်ရမှာပဲတဏှာနဲ့သွားကြည်လို့တော့မရဘူးတသန္တရာလုံးတသက်လုံးငယ်ငယ်ကလေးကဒီယုံနာခန္ဓာကိုယ်ကတဏှာနဲ့ကြည်လာခဲ့တာဒိဋ္ဌိနဲ့ကြည်လာခဲ့တာကိရိတာနဲ့ကြည်လာခဲ့တာနှစ်ပေါင်းများစွာ
อายุซ้วยเนาะกระนี้တော့တဏ္ဍာမျက်လုံးเนี่ยမကြည့်တော့ဘူးညာမျက်လုံးเนี่ยမကြည့်တော့ဘူးအကောင်းမကမကြည့်တော့ဘူးအပြစ်အနာအစာကိုပဲယူပြီးတော့ကြည့်တော့မယ်ဒီလိုနည်းเนี่ยယောနာခန္ဓာကိုကြည့်ရမှာပေါ့အဲဒီတော့ယောနာခန္ဓာကမိမိရဲ့တဏ္ဍာမှာပေါ်လာပြီပေါ်လာတာလေးဥဒ္ဓိဋ္ဌာကြည့်နေပြီဆိုကြပါစို့ အဲ့ဒီလိုပေါ်လာတဲ့အခါကျတော့ယောနာခန္ဓာသရဘယ်လိုဟာလေးတော့တဘာဝတရားကလေးကိုပြောတာပုံမှန်သရမရှိဘူးအရာဝတ္ထုမရှိဘူးအတုံးခဲမရှိဘူးပုံမှန်တန်ထန်တန်ထန်မရှိဘူးเนาะတန်ထန်မရှိဘူးအရာဝတ္ထုမရှိဘူးအတုံးခဲမရှိဘူးဘာလဲတော့ဆိုရင်တဘာဝတရားကလေး ပုံမှန်တရာအတုံးခဲကပညာတဘာဝတရားကလေးကပရမတ်ပုံမှန်တရာအတုံးခဲကပညာတဘာဝတရားကလေးကပရမတ်ပုံမှန်တရာအတုံးခဲဆိုတာဘာတွေကိုပြောတာတော့ကိုမျက်မြင်ခန္ဓာကြီးကိုပြောတာပေါ့ဒီပေါ်ကခြေလက်မနဲ့မှကြည့်လို့ရတဲ့အရာအားလုံးသည်ဒါပုံမှန်တရာကြီးပဲ အဲ့ဒီမှာနဲ့မှကြည့်လို့ရတဲ့အရာတွေဟာဒါပညာတည်းပဲမိမိတဏ္ဍာကြည့်ကြည့်သရဝတ္တဏ္ဍာကြည့်ကြည့်ဘိဗိဝေယယာဝတ္ထုတွေကြည့်ကြည့်ပဂရိမျက်စိနဲ့ကြည့်လို့ရတာမှန်သမျှသည်ပညာဟိုအထပညာတို့နာမပညာတို့အသာထားပါဒါတွေကပညာရှင်ဆန်တဲ့စကားလုံးတွေအရေးပါတယ်နေရာကြမှာသူ့ကိုပြောလို့ရတယ်အခုကအကြံမြင့်လေးပြောနေတယ်နော်အဲ့ဒီတော့ ပဂရိမေစိနဲ့ကြည့်လို့ရတဲ့အရာမှန်သမျှသည်ပုံမှန်ပညာပဂရိမေစိနဲ့ကြည့်လို့မရဘူးသဘာဝတရားကလေးကပရမတ်ဒီလိုရှိတာပေါ့နော်အဲ့ဒါပညာနဲ့ပရမတ်ခွဲပြီးတော့ကြည့်ရမှာပဲဒီခဏကောပညာကိုပညာဆိုတာကပုံမှန်တရာဆိုတာကတသက်လုံးကြည့်လာခဲ့တာတသက်လုံးဒီပုံမှန်တရာကြီးကိုကြည့်လာခဲ့တာ မြင်လာခဲ့တာခဏဘုန်းတော်ပရိသတ်တွေကပုံမှန်တရာကိုမကြည့်ရဘူး။ဘာကိုကြည့်ရမှာလဲဆိုရင်ယုံနာဆိုတဲ့တဘာဝတရားကလေးကိုကြောက်ကြည့်ရအောင်။ယုံနာဆိုတဲ့တဘာဝတရားကလေးကပုံမှန်တရာမရှိတဲ့အခါကျတော့ပဂရိမျက်စိနဲ့ဘလုံးမကြည့်မရဘူး။ဒါပေမဲ့ဗာနဲ့ကြည့်စိတ်နဲ့ကြည့်ရအောင်။အဲ့ဒီစေတမှာဉာဏ်ပါရင်တတိပါရင်တတိနဲ့ကြည့်တယ်လို့ခေါ်တယ်။တမာတိကိဉ္ဉဏ်တမာတိနဲ့ကြည့်တ
ချိန်ခံရတာစိတ်ပေါ့အဲ့ဒီတော့ဒီသမောဘာတရားကလေးကိုဘယ်လိုနဲ့ကြည့်စိတ်နဲ့ကြည့်တယ်တတိကိန်းတဲ့စိတ်နဲ့ကြည့်မယ်တမာရိကိန်းတဲ့စိတ်နဲ့ကြည့်မယ်ဉာဏ်ကိန်းတဲ့စိတ်နဲ့ကြည့်မယ်ဓမ္မမြင်တယ်ပဂရိမျက်စိနဲ့ရှောက်ချကြည့်နေတော့မမြင်ဘူးဒါဖြင့်ရင်စေကုရမတကရကမြလုံးကလေးသာမိထားပေမဲ့စိတ်ကူးထဲမှာပုံမသနာရဲ့နမိတ်ပြုံရက်တွေလာပြီးတော့ထင်လာတတ်တယ်။အဲ့ဒါတွေဘယ်လိုတော့မလဲ။ဒါလည်းပဂရိမဲစိတ်နဲ့ကြည့်တဲ့လိုမျိုးမြင်တဲ့အရာတွေဖြစ်တဲ့အတွက်ပညာပဲ။ပဂရိမဲစိတ်နဲ့တော့ကြည့်တာတော့မဟုတ်ဘူးစိတ်မျက်စိလို့ခေါ်တာပေါ့နော်။စိတ်ထဲမှာမြင်နေတယ်။ခုနပြောတဲ့ပရမတ်ကိုမြင်တဲ့အမြင်မျိုးနဲ့မတူဘူး။ပရမတ်ကောင်လည်းစိတ်နဲ့ပဲမြင်တာပဲဒါပေမဲ့သူကအရာဝတ္ထုအသွင်တရာမရှိဘူးအခုပညာလည်းပဲစိတ်နဲ့ပဲကြည့်တယ်ပဲဆိုကြပါစို့ဒါပေမဲ့သူကပုံမှန်တတ္တအရာဝတ္ထုကလေးတွေ့နေတယ်အဲဒီတော့မျိုးလုံးကလေးပဲပြီးတော့စိတ်ထဲမှာပေါ်လာတဲ့စိတ်စိတ်နေဝါးဝါးနေနေတဲ့အယောင်နေအလင်းနေပေါ်ရိပ်တယ်အဲ့ဒါတွေအားလုံးကိုပြညတ်တယ်ဒီလိုမှတ်လိုက်ပါပရမတ္တရာဘယ်လိုပါတော့တဘာဝတရားတဘာဝတရားလေးကဘာမှအဖြစ်ခန္ဓာမှာဖြစ်ဘယ်လိုဖြစ်တဘာဝတရားလေးဆိုတာကနန္တရားဆိုအကြောင်းအာယုံဒွါရဆိုတဲ့အကြောင်းနှစ်မျိုးတိုက်လို့ဖြစ်
ในยุคเดียวกันเลยส่วนใหญ่การเสื่อมอุดมหาราอาจารย์ลีมีอยู่จากที่เราอยู่ที่อะไรก็ปมัตรากุญแจเราไม่พูดเนาะปมัตราเนี่ยมาชี้เด็ดจัตวาลีรู้เปล่าอุปมาณาจัตวาลีพิเดตทะเลดีจัตวาลีเจนจัตวาลีพิเดตทะเลดีจัตวาลีไปใครจัตวาลีพิเดตทะเลดีจัตวาลีไป ปูเรตบอลีพี่เนี่ยดาริกาเนี่ยจัตวาลีไปอีเรตบอลพี่เนี่ยดาริกาเนี่ยจัตวาลีไปแต่กระนั้นตลอดเดียวอยู่อันเนี่ยปมัตรากุมจีเนี่ยปมัตรากุมมีเซนเนี่ยสลบตบอลีเดียวอยู่อันตบอลีดาริกาเนี่ยจัตวาลีดาริกาเยอะแต่กระนั้นปูลาเนี่ยปูงวยเลี้ยนเปียนละเนี่ยไอ้เสียเปียนละอะไรไอ้เดียตบอลีอ่ะไอ้เดียรู้ตากันละมังกับปูเรตบอล อะไรปูเรตบอลิกาเลยจัตวาลิกาปูเรตบอลิกาที่ยาวตัวก็มั่วบุเมื่อสิ้นเดือนจิโรมียาบุยาวตัวก็จีดโลมียาตัวก็ลานจิโลไม่ยาวตีโรตีโรเมื่อสิ้นเดือนจิโรโลมียาวแต่ยามวันตัวก็จัตวาลิกาเอเรตบอลิกาเลยขรรค์กับพี่เด็กอบุงเวลียัดมาเลยข้าจารอเอเดียกเลยพี่ละเด็กเลยจัตวาลิกาพี่เป็นบอลีเนาะเอเดียกเลยพี่เด็กเซ็งเนสเซ็งเนสเซ็งเนส เด็กเลยได้เลยพี่เป็นบอลีเนาะเอเดียกเลยพี่เด็กเซ็งเนสเซ็งเนสเซ็งเนสเลยพี่ได้เลยอะไรนี่ก็เลยบอลีเนาะบางทีเมื่อสิ้นเดือนจิโรยาดนะไม่ยาบุปมัตราชิดละไม่ชิบุปานเอมาจิโรยาเซ็งเนี่ยไม่จิโรยาปารีเลยจัตวาลีเลยจัตวาลีเลยแต่จำมันตัวเลยยกแต่จำปูเรตบอลีกาเลยยกเอเดียตบอลีกาเลยยก นาเรตบอลเจนเรตบอลใครเรตบอลตอนเรตบอลเจนเรตบอลเอร่าเรติกาเลยยกดีเว้ยได้ยกดียกดีปอมมันดรามบูโนปอมมันดรามก็ไม่มีสิเนี่ยแต่เรตบอลเลยก็มีมาสิอะไรเรตบอลเลยยกสูเรตจัดไปบาจังพิเดเลยการจังเลยพิเดเสียจังเลยพิเดอุรุจังเลยพิเดฮาราจังเลยพิเด การสระเด็กการจองเลยพิจารณาสิทธิ์รู้พิสูจน์การจองเลยเป็นพิจารณาสิเสียสระก็รับพิสูจน์การเสียบอกอกุพิจารณาเสียจอกอกุยกเลือดเปล่าเสกเลือดนั้นไม่พิจารณายกเลือดกันเลยไม่เปลี่ยนอุรุอุรุตระบุยสระอุรุจองพิจารณาหาระหาระตระก็ซาตานี่เนี่ยหาระจองพิจารณา หาราจังซาตานี่เนี่ยหาราจังขณะกูเรียนมาปุจิเนปุระมาอีจิเนอีโลมาต้องยินเลยต้องเปียจิเนเปียมาจิเนมาทารียาเดชัวอุรุจังพิจารณาเดชัวหาราจังพิจารณาหาราจังยกเตียสุราพ่อเบียนเดชัวเดียกันเลยรู้เปล่าละอะไรพ่อเบียนเดชัวเดียกันเลยรู้ป้าจังพิจารณาเลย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 พิจารณ
นั่นเดียวเราไปดูโน่ตีนี่ได้ดีนะตีได้ดีได้ดีได้เมื่อสิจิมาเสงะลาได้ลูกตีได้ตีได้สักเล็กผิดนะจิมาอัตนางะลาได้ลูกตีได้สักเล็กผิดนักข่าวจิมาอันนั้นงะลาได้ลูกตีได้สักเล็กผิดเลยอาจิมาอยากตากะลาได้ลูกป้องส่งลูกตีได้สักเล็กผิด กายจิมาดุริยจักรีลาปองสงโลตีเดสิกิผิดมโนมาจันทริยาอายุกะเลรีลาได้โลตีเดสิกิผิดปาลีโลสกุวิญญ์ตอดาวิญญ์กานาวิญญ์เสวาวิญญ์กายวิญญ์มโนวิญญ์ดิโลขอเมียมะลุเปียนละเมซวยอะริสกุตอดาสระสกะลงกะลีเนต้วยปิโลดาลิกะมีนเซ มีเสดสิกาละมีเสดสิกาละเมียนเนลุตีนิเรสิกาละเมียนเนลุตีนิเรสิกุมีเสดละจ้าเรอตังเลโกตีนิเรสิกาจ้าสิอนังเลโกตีนิเรสิกานันสิอยตังเลโกตีนิเรสิกาสาสิตุริสากเลโกตีนิเรสิกาตุริสิยะนากังสิโลเลติโลเลปองมา จันทริยากรณ์ก็ตีนิเรศกัตถุยโตจัสสิเซ่เอร่าบาโกติ
အစင်းကိုသိအတန်ကိုသိအနတ်ကိုသိအရသာကိုသိတွေ့ရစရာကိုသိကြံတွေ့စရာကိုသိသိတယ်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 အရာသည်စိတ်နန္တရားအရိနာမရိကြောင့်ဖြစ်အာယုဒွါရတိုက်လိုက်ဖြစ်အာယုဒွါရတိုက်လိုက်ဖြစ်မျက်စိကြည်သရာကဒွါရအစင်းသရာကအာယုအဲ့ဒါမျက်စိနာတော်တရားကိုစိတ်တွေကဒွါရ အစင်းတန်တရားဓာတုရိစရာဉာဏ်ရိစရာတွေကအာယုအာယုနဲ့ဒွါရတာပေါင်းစုံလို့အဲ့ဒီစိတ်တွေဖြစ်တာအာယုနဲ့ဒွါရတာပေါင်းစုံမှုမရှိဘူးဆိုရင်ဒီစိတ်တွေဘယ်လိုမှဖြစ်မှာအဲ့ဒါကြောင့်မလို့နာဆိုတဲ့တရားတွေဘုရားကြောင့်ဖြစ်အာယုဒွါရတိုက်လိုက်ဖြစ်ရုပ်ဆိုတဲ့တရားကဘုရားကြောင့်ဖြစ်ကံစိတ်ဥဒုအာရကြောင့်ဖြစ်တာ အဲ့ဒီလိုကြောင်းတရားလေးတွေမိမိတဏ္ဍာမှာပေါ်လာပြီဆိုလို့ရှိရင်အော်ဒါတွေရုပ်တွေဖြစ်နေပြီနာနေဖြစ်နေပြီရုပ်တွေဖြစ်နေပြီနာနေဖြစ်နေပြီဒီလိုလေးကြည့်ရအောင်။ဘာဖြစ်လို့ယုံနာကိုအဓိကထားကြည့်ရတာတော့ဘာဖြစ်လို့ပုံမသနာကိုမကြည့်ရတာတော့မကြည့်ဘဲနေရတာတော့ပုံမသနာကြည့်တော့ကောင်မဖြစ်ဘူးလားမဖြစ်ဘူး။ဘာဖြစ်လို့မဖြစ်တယ်လဲ ပုံမှန်တဏ္ဍာဆိုတဲ့အရာဝတ္ထုကြီးနဲ့အခုနပြောခဲ့တဲ့ယုံနာတဲ့သဘောလေးတွေဒီအဓိကကဓာတ်သဘောလေးတွေကအဓိကခန္ဓာကိုယ်ကြီးတိတက်ခန့်ခန့်နေအောင်ဓာတ်သဘောလေးတွေကလုံးပြတာဓာတ်သဘောလေးတွေချုပ်သွားတဲ့အချိန်ဟာသေတဲ့အချိန်သေတဲ့အချိန်မှာခန္ဓာကိုယ်ကြီးပုတ်ပွားပျက်စီးသွားဖို့ပဲရှိတယ်။ဒါကြောင့်ခန္ဓာကိုယ်ကြီးဒီအဓိကအယုတ်ကြီးရှင်းယုတ်ကြီးအထက်မှာ သွားလာလှုပ်ရှားနေအောင်စက်ကလေးတလုံးထည့်ပေးထားတယ်ဆိုကြပါစို့အပေါ်ကအယုတ်အထက်မှာဆက်ပုံမန္တရာကြီးကယုံနေတယ်ယုံနာဓာတ်သဘောလေးတွေကဆက်နေတယ်ဆက်ရှိလို့ဒီယုတ်ကြီးသွားလာလှုပ်လှုပ်ရှားရှားလှုပ်ပြနေတယ်ဆက်တာမရှိရင်ဘလုံးမှလှုပ်ရှားမှာမဟုတ်ဘူးအဲ့ဒီလိုပဲမိမိတဏ္ဍာမှာလည်းပဲပုံမန္တရာကြီးသည် ဓာတ်သဘောလေးတွေရှိလို့သွားသွားလာလာလှုပ်လှုပ်ရှားရှားလှုပ်နေလို့ရတယ်ပုံမန္တရာသာမရှိဘူးဆိုရင်ဒီပုံမန္တရာအဲဓာတ်သဘောလေးတွေသာမရှိဘူးဆိုရင်ဒီပုံမန္တရာကြီးဘာမှလုပ်မရဘူးဘာငနဲ့ပြစ်လိုက်ပြီးတော့သုတ်တံပို့လိုက်ပုံပဲရှိတယ်ဒါကြောင့်ပုံမန္တရာကြီးကအဓိကမဟုတ်ဘူးဓာတ်သဘောလေးတွေကအဓိကဓာတ်သဘောလေးတွေကိုကြောင်းပြပြီးတော့ပုံမန္တရာကြီးဖြစ်တာဆိုတော့ပင်ရင်ဖြစ်တဲ့
เมียนเนี่ยแต่ตัวเลี้ยงเนี่ยเปียกกว่าเมียเอามาจีนนายเนี่ยปมมันตระหนี่เปียกกว่าเลยมันเมียนายมั้งมันเมียนายมาเปียกมาเลยที่ปมมันตระหนี่เนี่ยปัตตาบีโร่พวกเราตระหนี่ว่าอาสุรเอสวยเลยดีเนี่ยแต่ยาเดมันนี่เดมุตนาเลยดีทักขาดเลยเลยเปียกบอกเราไปเลยอะไรเจ้าปากกูจี้อะไรเลยแต่ตัวเลี้ยงเนี่ยจีปมมันตระหนี่มาจีอะไรแต่ตัวเลี้ยงมาเปียกด้วยสิเนี่ยมาเปียกด้วยเราสุรอันนี้ซะสุรเอสมันเมียเลย ดอกก้าสูเรศเซียนเรศเซียนมุกพิเศษเรศพี่ตัวก้าเมียนั้นพอบแบบเบสีเนี่ยพี่สมาร์ดอันนี้พอบแบบเบสีมูเน่พอยนอเบรดัดดีกว่าแต่การว่าดีกว่าในเซนในเซนนี่เราเสียดมาพอบแบบเบสีดามีเน่เซียมาเช่นนั้นอันนี้เรศเซียนพามิลุเซียนเราพอบแบบเบสีดามีเน่รู้พอบแบบเบสีดามันมีเงินดองการ สิฉันตาลาลาตาตาลาลาสิลาเบพอบแบบเบสิมุกเลยมีเยอะปลุกมาสิมฉันตาลาลาเพียรก็ตานามายอกาลีริกุพิดาโกเวจิบุยอกาลีริกุพิเดโซยปลุกมาสิกามพิอาโกนิยารามพิอาเอชัญญามุสิบุที่ยอกาโกอายุปิวบุระมีระสิติเนี่ยไปบิลเลพอบแบบนากุมีเนาะ ปัญญาปมัตรานีพบเจ้านางมีนาดาวมาอะไรเราดีสิ่งเดียวนี้เดียร์แต่ก็ตบ่าวว่าสิ่งแบบนี้จะยาวนานขนาดยังอภิเษกมีมีสอยที่เรามาพบวิโรสิ่งเดียวนี้ตัวเราอะไรจะมาลูกพบเจ้าเบสีเดตบ่ดีอันนี้สักพิจารณาดูตัวก็ไปสายเนี่ยพวกกูมีอะไรเบสิ่งยามุกพิเศษจะได้อดเวดูข้าเลยพิจารณา อันนี้พอเปลี่ยนเบสีนี่เราต้องมาเรียกเรื่องนี้ที่บลูไปนั่นเองเราบลูมาไม่ไปปกติเราว่าจีกูรอตุไปเนี่ยงาไปเนี่ยตุไปนู้นงาไปนู้นย้อนไปย้อนนี่จะรับ
ဒါပေမဲ့ဟောဒီပုဂ္ဂိုလ်တတ္တဝါဆိုတဲ့ပုံမှန်တရားကြီးကတတ္တဘောကိုအကြောင်းပြုပြီးတော့ဖြစ်လာတာတတ္တဘောရှိတော့သွားနေကြတာတတ္တဘောရှိတော့ထိုင်နေနိုင်တာတတ္တဘောရှိတော့စားနေနိုင်တာတတ္တဘောလေးတွေရှိနေလို့စကားပြောနေနိုင်တာတတ္တဘောလေးတွေမရှိဘာလို့ကိုယ်မှမလုပ်နိုင်ဘူးအဲ့ဒီတတ္တဘောလေးတွေကဖြစ်လိုက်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 အဲ့ဒီဖြစ်လိုက်ဖြစ်လိ
ပြင်းပြင်းပြင်းနဲ့သူ့ကိုပိုင်ဆိုင်နဲ့သူ့ကိုလက်ခံထားတဲ့ဘုန်းကြီးတို့ပရိသတ်တွေကိုနှိမ့်ဆက်တဲ့သဘောရှိလို့ဒုက္ခအပြစ်ဒါတွေမကားသေးဘူးအရိဖောက်ပြတဲ့သဘောတရားကလေးတွေကိုဘယ်လိုပိုင်တယ်လဲဘယ်လိုပြည့်စည်တယ်လို့ဘယ်လိုနဲ့ပတ်သက်တယ်ကိုမှရှိတော့ကိုနဲ့ပတ်သက်တယ်လို့ထင်သားပဲဒါပေမဲ့တကယ်တကယ်ကြတာကိုနဲ့လည်းမပတ်သက်ပါဘူးကိုနဲ့လည်းမပတ်သက်ပါဘူး ပါလုံးမပတ်တဲ့လေဒီဖောက်ပြပြစီနေတဲ့သဘောတရားကလေးတွေကိုဘယ်လိုမှထိချုပ်လို့မရဘူးဖြစ်နေတာကိုလည်းမဖြစ်ပါနဲ့လို့တားလို့မရဘူးမဖြစ်တာကိုလည်းဖြစ်ပါလို့တိုက်တွန်းလို့မရဘူးသူဖြစ်ကျင်တယ်လို့ဖြစ်နေတယ်အဲဒါကြောင့်မလို့ကိုယ်နဲ့မပတ်သက်တဲ့အရာတွေကိုယ်မပိုင်တဲ့အရာတွေကိုပစ္စည်းမဟုတ်တဲ့အရာတွေအနတ္တဟာအဲဒီတော့ ဟောဒီဖောက်ပြတဲ့သဘောတရားကလေးတွေကိုတည်တည်ချာချာကြည့်လိုက်တဲ့အခါကျတော့အပြစ်၃မျိုးတွေ့အနေစာအပြစ်ဒုက္ခအပြစ်အနတ္တအပြစ်အဲ့ဒီအပြစ်၃မျိုးတွေ့တဲ့အခါကျတော့ဖောက်ပြမဲ့စိတ်တဲ့သဘောလေးတွေပေါ်မှာစိတ်ကုန်လာပြီ။တာယာတမနိတ္တရဲ့စိတ်တွေမရှိတော့စွန့်ပြစ်ခြင်းတဲ့စိတ်တွေပဲပေါ်လာပြီ။အဲ့ဒါကြတော့ဉာဏ်လို့ခေါ်တာပေါ့နော်။ အဲ့လိုနေစာပြေဒုက္ခပြေအနတ္တပြေကိုပြေပြေဝဝမြင်လိုက်ပြီဆိုတော့ဒီခန္ဓာကိုယ်ကြီးနဲ့ဒီဘဝနဲ့ဘလို့မှနေခြင်းတဲ့စိတ်မရှိတော့ယုံနာခန္ဓာတဲ့ဒုက္ခသစ္စာကိုကြည့်ခြင်းတဲ့စိတ်လုံးဝမရှိတော့အမှောင်နဲ့တူတဲ့ယုံနာခန္ဓာပုဂ္ဂိုလ်တတ္တဝါဒါကြီးကိုကြည့်ခြင်းတဲ့စိတ်မရှိတော့အလင်းနဲ့တူတဲ့နိဗ္ဗာန်ကိုပဲယုံနာခန္ဓာမရှိတဲ့နိဗ္ဗာန်ကိုပဲ ပြောင်းပြီးတော့ကြည့်ကြတော့အလင်းနဲ့ကိုပဲသွားကြည့်တဲ့စိတ်ပေါ်နေတယ်အမှောင်နဲ့မှမနေကြတော့အမှောင်နဲ့နေရတဲ့ဒုက္ခတွေများတယ်အလင်းနဲ့သွားမှချမ်းသာမယ်အဲ့ဒီလိုပဲယုံနာခန္ဓာတွေနဲ့နေရတာဒုက္ခတွေများတယ်ယုံနာခန္ဓာတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုပဲယုံနာမရှိတဲ့နိဗ္ဗာန်ကိုပဲပြောင်းပြီးတော့ကြည့်မယ်ဆိုတဲ့စိတ်ပေါ်လာတာပေါ့ ဘာဖြစ်လို့အဲဒီစိတ်ပေါ်လာတယ်လဲဟိုဘက်ကပြင့်မြင်လို့ယုံနာခန္ဓာကိုအပြင့်မြင်လို့မှောင်နေတာကိုအပြင့်မြင်လို့လင်းနေစေသွားကြတာယုံနာခန္ဓာကိုအပြင့်မြင်လို့ယုံနာမရှိတဲ့နေရာကိုသွားကြတယ်အဲ့ဒါကဉာဏ်ယုံနာခန္ဓာမရှိတာကိုကြည့်ကျင်နေသွားကျင်နေကြည့်ကျင်နေမြင်နေတဲ့ဆိုပေမဲ့လို့လည်းပဲလောလောဆယ်ကြည့်နေတာကယုံနာခန္ဓာကိုကြည့်နေရတာဖြစ်တဲ့အတွက် ယုံနာခန္ဓာကိုမြင်နေတဲ့အချိန်မှာယုံနာခန္ဓာတို့ရဲ့မရှိတဲ့နိဗ္ဗာန်ကိုတပြိုင်နက်တော့မြင်လို့မရဘူး။တပြိုင်နက်တော့ကာလမှာယုံနာခန္ဓာကိုပဲလဲပဲကြည့်မယ်။ယုံနာခန္ဓာတို့ရဲ့မရှိရနိဗ္ဗာန်ကိုလည်းကြည့်မယ်။ဒီလိုနှစ်ခုကြည့်လို့တော့မရဘူး။အဲ့ဒါယုံနာခန္ဓာကိုကြည့်နေတော့မြင်နေတော့မှနိဗ္ဗာန်ကိုဘယ်တော့မှမမြင်နိုင်ဘူး။ယုံနာခန္ဓာကိုစွန့်လိုက်နိုင်ပြီဆိုတဲ့အ
vipadana nibbana mienaga menya dajang vipadana nyan di menya mahodalo menya ga le vipadana nyan mohu vipadana nyan ga nibbana ma mienna dalo menya ga le yauna khana ko chi da mohu dabe bulu ga ji yauna khana ko chi da ga vipadana nyan Neighbor, Jiraga, Menya, Tunyane, Tumyane, Tu Ayone, Tiruara. Ayona Mudubu, Dabime, Ayona Mudubu, Nyanamudubu, Dabime, Arinyaga, Nyanjin or Dura Bodhi, Nyan Simudubime, Nyanjin or Dura. Yona Kanago Jiniraga, we Badana Nyan, Yona Kanaria Messia, Neighbor, Jiraga, Menya. Arimanya people order, Yazo Balova, the Le, Kona Biogare,
We ban the Nanyan as a pure. We ban the Nanyan with chicken. We ban the Nanyan with chicken, like a Kajarama Yona Canado, a pitigo, Wagan and Dula. I didn't do like a Kajara Yona Canado, Coletama, Kodanama, Shinirago, Yingwina, Sabia, Machizin, you know. Machizin, you know, Babylon of Droga, Miran Pianilo, Droga, this. ခရယာတုကမကြည့်ကျင်တော့မကြည့်ကျင်တော့တဲ့အခါကျတော့ဘာလို့တော့ယုံနာမရှိတဲ့နိဗ္ဗာန်ကိုပဲပြောင်းပြီးတော့ကြည့်တာပေါ့ယုံနာခန္ဓာတို့ကိုကြည့်နေတော့ကဝိပဿနာဉာဏ်အဲဒီဝိပဿနာဉာဏ်ကယေတံလာတော့အဲဒီယုံနာခန္ဓာမှာပါရဂုမအကောင်းမတွေ့တော့အနေစာအပြစ်ဒုက္ခအပြစ်နတ္တအပြစ်တွေပဲတွေ့တော့ အပြည့်တွေတွေ့တဲ့အတွက်ကိုစွန့်ကျင်လာတယ်။သူနေသူကနေပြီးတော့ယုံနာခန္ဓာကနေပြီးတော့လွတ်ချင်တဲ့စိတ်တွေပေါ်လာတယ်။ထပ်ပြေးကျင်တဲ့စိတ်တွေပေါ်လာတယ်။အဲဒါကြောင့်မလို့ဉာဏ်ကလွတ်အောင်ရှောင်ပြီးတော့ယုံနာမရှိတဲ့နိဗ္ဗာန်ကိုပြောင်းပြီးတော့အာယုံပြလိုက်တာ။ အဲ့ဒီလိုအာယုံပြည့်တဲ့အချိန်ကညာကဘာညာဖြစ်သွားလဲလောကုတ္တရာညာဖြစ်သွားတယ်ယုံနာခန္ဓာကိုကြည့်နေတော့ကတော့လောကိညာနိဗ္ဗာန်ကိုကြောင်းမြင်လိုက်တဲ့အချိန်ကျတော့လောကုတ္တရာညာအဲ့ဒါကိုပဲမိတ်ညာလို့ဖုံညာလို့ဒီလိုခေါ်ပါတယ်အေးအဲ့ဒါကြောင့်ဘုန်းတော်ပရိသတ်တွေဒီယနေ့ဝိပဿနာရှုနေတယ်ဆိုတာယုံနာခန္ဓာကိုကြည့်နေတာဘာဖြစ်လို့ကြည့်ကြည့်ခြင်းလို့ကြည့်တာလား စကြည့်တော့ကယောနာခန္ဓာရဲ့ပြစ်ကိုမြင်ဖို့ကြည့်တာကြည့်ခြင်းလို့ကြည့်တာမဟုတ်ဘူးစကြည့်တော့ကယောနာခန္ဓာရဲ့ပြစ်တွေကိုသိခြင်းလို့ကြည့်တာယောနာခန္ဓာမှာဘာပြစ်တွေရှိသလဲဒီဘက်လေးတာကနေပြီးတော့သူရဲ့ပြစ်တွေကိုထောက်ထောင်ပြီးတော့ကြည့်တာအဲ့ဒါကိုကြည့်တဲ့အားရသာတွေပြင်းနေပြစ်တွေမြင်လာတယ်ဘာပြစ်တွေလဲအနေစာပြစ်ဒုက္ခပြစ်နတ္တပြစ်တွေမြင်လာဘာနဲ့ကြည့်လို့လဲဉာဏ်န
ဒါတော့ဘာလို့ကိုကာကွယ်ပြီးမှဥပ္ပယ်လက်ဒီပဲလက်ကျင်းတဲ့ကြိုက်တဲ့ကျင်းတဲ့ကြိုက်တဲ့သဘောလေးကိုကာကွယ်ပြီးမှဟောက်ကအခုခံလေးတွေနဲ့အဲ့ဒီလိုလားတဏှာစိတ်ကလေးနဲ့ကြည်နေမယ်ဆိုရင်ဒီရောက်လာခန္ဓာကိုယ်ပဲနီးနေမှာစောင့်ကျင်နေစေရှောင်ကျင်နေစေမပေါ်တော့စောင့်ကျင်နေစေရှောင်ကျင်နေစေမပေါ်တော့ဘူးဆိုရင်လည်းပဲ နိဗ္ဗာန်ဘယ်လိုမှမရောက်နိုင်ဘူး။အဲဒါကြောင့်မလို့ဘုရားရှင်ဗုဒ္ဓတရားကယနေ့ရောက်နာခန္ဓာကိုကြည့်တဲ့နေရာမှာတဏှာနဲ့မကြည့်ရဘူး။ဉာဏ်နဲ့ကြည့်ရတယ်။သူ့ကိုညာတာတွေ့တာတဲ့သဘောမျိုးနဲ့မကြည့်ရဘူး။သူ့ဖြစ်စဉ်ကိုဖြစ်စဉ်အတိုင်းမှန်မှန်ကန်ကန်နားလည်သဘောပေါက်နိုင်တဲ့ဉာဏ်နဲ့ပဲကြည့်ရတယ်။တဏှာနဲ့ကြည့်လို့တော့ဘယ်လိုမှနိဗ္ဗာန်မရောက်နိုင်ဘ
ပြည့်ကျင်တဲ့စိတ်တွေဖြစ်တယ်ထွက်ပြည့်ကျင်တဲ့စိတ်တွေကယောနာခန္ဓာမှာလွတ်အောင်ရှောင်ကျင်တဲ့စိတ်ကိုပြောတာအဲဒီလိုရှောင်ကျင်တဲ့စိတ်တွေဖြစ်တယ်ရှောင်ကျင်တဲ့သဘောတွေဖြစ်တယ်အဲဒီလိုသဘောတွေဖြစ်တဲ့ရောနာခန္ဓာကိုဆက်ပြီးတော့မကြည့်တော့ဘဲနဲ့ရောနာခန္ဓာတို့ရဲ့၆ပါးဖြစ်တဲ့နိဗ္ဗာန်ကိုကြောက်ပြီးတော့ကြည်လိုက်တယ်အဲဒီလိုကြောက်ပြီးတော့ကြည်လိုက်တ
ရုပ်နာကမမြင်ဘူး။နိဗ္ဗာန်ကိုပဲမြင်ပြီးတော့နိဗ္ဗာန်ရဲ့သဘာဝကိုပဲသိပြီးတော့နိဗ္ဗာန်ကိုပဲအာယုံပြုတ်ပြီးတော့နေတဲ့ဉာဏ်သည်လောကုတ္တရာဉာဏ်ဖြစ်ပါလေ။အဲ့ဒီဉာဏ်နဲ့မှနိဗ္ဗာန်ကိုတရားမြင်နိုင်ပါလေ။အဲဒါကြောင့်ဒီနေ့နိဗ္ဗာန်ကိုမြင်ဖို့ရန်အတွက်
ปรมาอุโสวิปัตตนาญาณเฉกังกะเลฤดิโกยะออจุษายะบาเรยောณารุยะปิฤดิโกเมียวจิยะบาเรเมียวจิเรคามะปรมะยောณากุติออจุษายะเลยปิรอตุยะอเนสสารุกะนัตตะอะปิฤดิโกเมียวจุษายะเลยปิรออริยောณะขะนาติปะกวะตัตตะวะกะตัตตะวะยอจามิมะเนปามะมะปัตตะกุ ဘဂဝတ္တရဘဂဝတ္တရဘာယောကြောင့်မိမှာလဲဘောဟုတ်တာသဘောလေးတွေပဲဖြစ်ပါလားဆိုတော့အမြင်ကလေးနဲ့လည်းပဲဆက်ပြီးတော့ကြည့်ရတယ်အဲဒီလိုအချက်လက်တွေနဲ့ပြည့်စုံအောင်ကြည့်နိုင်လို့ရှိရင်ဝိပဿနာဉာဏ်ဖြစ်တဲ့ဝိပဿနာဉာဏ်ဖြစ်ရင်လောကုတ္တရာဉာဏ်ကိုမကြာခင်ကျေးဇူးပြုပေးနိုင်ပါလေအဲဒါကြောင့် ခန္ဓာကိစ္စဆောင်ရွက်ဖို့ 10 မိနစ်ခန့်အချိန်ပေးပါတယ်ခန္ဓာကိစ္စဆောင်ရွက်ပြီးရင်